အမျိုးသမီးများမှရေးသားပေးပို့သောနာနေရန်ဝတ်သတင်းစကားဇူလိုင်လ18ရက်အရာဂိုအာမြစ်ကပားပေါ်မှာလူမျိုးအပေါင်းတို့ထာဝရဘုရားကိုချီးမွမ်းကြလောလူနွေအပေါင်းတို့အလွန်ချီးမွမ်းကြလောအကြောင်းမူကားငါတို့၌ဂယုနာတော်ကြီးလှ၏ထာဝရဘုရား၏တစ္ဆာတော်သည်အစဉ်အမြဲတည်၏ဟာလေလုယာနံပါတ်139မြောက်သောစာလံအပိုက်ငယ်1နှင့်နာနဲ့4နာရီအချိန်ခန့်မှာဆူရှသောနာကျင်မှုကြောင့်ကျွန်ုပ်အိယာမှလက်နှုတ်ခဲ့ပါသည်ကျွန်ုပ်၏ကလေးလူလောကသို့ရောက်လာတော့မည်ကိုသိလိုက်ပါသည်ကျွန်ုပ်၏ခင်ပွန်းကိုနိုးပြီးအဖြစ်ပြက်ကိုပြောပြလိုက်သောအခါသူအလွန်အံ့ဩပြီးအချိန်တိုအတွင်းမှာမိဆွေတငယ်ချင်းများထံသို့ဖုန်းဆက်ပြီးသတင်းကောင်းကိုဝေမျှလိုက်ပါသည်သူချင်း၌ကျွန်ုပ်၏ငီမနှင့်တူနာပြုတ်စီအားတူ၏ဇနီးသည်ကျွန်ုပ်နှင့်အတူရှိခဲ့၍လူအပ်သောအရာများကိုကိုယ်ငီပြင်ဆင်ပေးခဲ့ပါသည်ဘရာဇီးလလယ်ပိုင်းပြည်နယ်တစ်ခု၌တည်ရှိသောအရာဂိုအာမြစ်ကြီးပေါ်တွင်ပေါ်ထွန်းနေသောကျွန်းတစ်ကျွန်းပေါ်မှကျွန်ုပ်နေထိုင်ခဲ့ပါသည်ထိုကျွန်းပေါ်ရှိအသင်းတော်ပိုင်သောကျောင်းတွင်ကျောင်းဆရာဆရာမအဖြစ်ကျွန်ုပ်တို့ဇနီးမောင်နှံတာဝန်ထမ်းဆောင်ကြပါသည်ထူကျွန်းပေါ်တွင်ခရာဂျာအိန္ဒိယလူမျိုးများစွာနေထိုင်ကြပါသည်ကျွန်ုပ်တို့ရင်ဆိုင်ခဲ့ရသည့်အဓိကပြဿနာမှာဆေးရုံသွားရန်ခက်ခဲခြင်းဖြစ်ပါသည်ဤကျွန်းမှအနည်းဆုံးမြို့အာရာဂိုအာမြို့ပေါ်ရှိဆေးရုံသို့ရောက်နိုင်ရန်မြင့်ကောင်ရေအား15ရှိသောမော်တော်ဘုတ်ဖြင့်6နာရီကြာသွားရသောခရီးဖြစ်ပါသည်ကျွန်ုပ်တို့အသင်းတော်ပိုင်သောမော်တော်ဘုတ်မှာမူမြင့်ကောင်ရေအား12တာရှိသောကြောင့်ဆေးရုံရောက်ရန်တဏီကုံမောင်းရမှာဖြစ်ပါသည်ကျွန်ုပ်တို့နှင့်မနီမဝေးတွင်နေသောခရာဂျာအိန္ဒိယအမျိုးသားတဦး၌မြင့်ကောင်ကြီး15ရှိသောမော်တော်ဘုတ်တစင်းရှိတော်လဲကျွန်ုပ်တို့ကိုကိုငီရန်ငင်းဆုခဲ့ပါသည်ဝိုင်းပြီးတောင်းပန်တော်လဲအကူငီမရခဲ့ပါကျွန်ုပ်တို့အားလုံးမြစ်တစ်ဖက်ကမ်းတွင်နေသောအကူကြီးလူးဝစ်တန်အကူငီတောင်းရန်ဆုံးဖြတ်ခဲ့ကြပါသည်အကူကြီးလူးဝစ်သည်မြစ်တဖက်ကနရှိသောတောတခုတွင်နေထိုင်ပါသည်သူ၌ကလေးနှစ်ယောက်ရှိပြီးထိုကလေးနှစ်ယောက်ကိုကျွန်ုပ်တို့အသင်းတော်ကျောင်း၌ပညာသင်ကြားစေပါသည်မြင့်ကောင်ရေအား15ရှိသောမော်တော်ဘုတ်တစ်စင်းကိုလည်းသူပိုင်ပါသည်ကျွန်ုပ်တို့အားလုံးအကိုကြီးလူးဝစ်ကိုအကိုငယ်သွားတောင်းခံရန်ဆုံးဖြတ်လိုက်ကြပါသည်ကျွန်ုပ်တို့ဖက်ချမ်းမှခရစ်ယာန်အိန္ဒိယအမျိုးသားတစ်ယောက်သည်အကိုကြီးလူးဝစ်ကိုခေါ်ဆောင်လာရန်မြင့်ကောင်ကြီးအား12ရှိသောမော်တော်ဘုတ်ကိုမောင်းပြီးမြစ်ကိုဖြတ်ခိုးနေစဉ်ဆက်ရက်သွားခဲ့ပါသည်ဤဘုတ်သည်မကြာခဏဤကဲ့သို့ဖြစ်တတ်ပြီးထိုအချိန်များတွင်လူများလှော်တက်ဖြင့်လှော်ခတ်ရကြပါသည်ကျွန်ုပ်အလွန်စိုးရိမ်သွားပါသည်ထိုမော်တော်ဘုတ်သည်ကျွန်ုပ်ဟိတခုတည်းသောမျောလင့်ချက်ဖြစ်ပါသည်ထို့နောက်ရုတ်တရက်အရာအလုံးပုံမှန်ပြန်လည်လည်ပတ်ခဲ့ပါသည်အကိုကြီးလူးဝစ်ရောက်လာပြီးနာနဲ့၈နာရီမှာခရီးစတင်ထွက်ခွာနိုင်ခဲ့ပါသည်ဆေးရုံသို့မွန်းတဲ့အချိန်မှာရောက်သွားပြီးထုံရ၌သမီးလေးကိုအောင်မြင်စွာမွေးဖွားနိုင်ခဲ့ပါသည်မြစ်လေ၌မော်တော်ဘုတ်ရဲ့သွားစဉ်တစ်လျှောက်လုံးအိန္ဒိယမျိုးသားကြီးသည်ဆူတောင်းရနေသည့်အကြောင်းကိုနောက်ပိုင်းမှကျွန်ုပ်တို့သိခဲ့ရပါသည်သူ၏ဆူတောင်းတန်ကိုဖျားသခင်နိုင်ငောင်းခဲ့ပါသည်အံ့ဩဖွယ်ရာအမှုဖြစ်ပါသည်ကျွန်ုပ်တို့သာသနာလုပ်ငန်းသည်တပါးသောသူများအားမှန်ကန်သောဖခင်အကြောင်းတင် जा ပေးရန်ဖြစ်ပါသည်မိသူဆုတောင်းရမည်ကိုသူတို့တင်ယူခဲ့ရပြီးသူအသိပညာဖြင့်ကျွန်ုပ်တို့ကိုပြန်လဲကူငင်နိုင်ခဲ့ပါသည်ကျွန်ုပ်တို့လုပ်ငန်းအောင်မြင်ခဲ့ပါသည် Hedging Silva Gavel ရေးသားတင်ပြထားပါသည်